ကျွန်တော်တို့ကဇာခဲ့တဲ့အာရှအကစားသံဝဲမှာမြန်မာတင်ဟာတရုတ်တင်နဲ့ရှင်ပြန်ကစားသွားခဲ့ပါတယ်အဆိုပါပွဲစဉ်မှာမြန်မာတင်ဟာပရမပွဲစဉ်လူစီရင်မှာကစားရမတအူးကိုပြောင်းလဲပြုလုပ်ကပွဲထွက်လာခဲ့ပါတယ်တရုတ်တင်ဟာအိန္ဒိယတင်ကိုငါးခုတကူပြည့်နိုင်ရရှိထားတာကြောင့်မြန်မာတင်ဟာဂုဏ်မြတ်များမပေးရည်အတွက်ပွဲစကားတွေကခန့်စီပိတ်ကစားခဲ့ပါတယ်အင်ရှင်တင်ဟာရွှေတဆိတ်ဆူရရှိရန်ပြင်ဆင်ထားတဲ့အတင်းဖြစ်တာကြောင့်မြန်မာတင်ဘလို့မှရှင်းကစားနိုင်ခြင်းမရှိပဲပွဲကစားချိန်14မိနစ်မှာပဲဦးဆောင်ကိုခွင့်ပြုလိုက်ရပါတယ်။နောက်ပိုင်းပွဲကစားချိန်မှာလည်းတရုတ်တင်ကိုထပ်မံရရှိသွားသောကြောင့်ပထမပိုင်းမှာလီဂူဂူမရှိဖြစ်ရှုံနိုင်နေခဲ့ပါတယ်။တရုတ်တင်ရရှိခဲ့တဲ့တွင်ကူများဟာမြန်မာကစားသမားများရဲ့အားနည်းချက်ကြောင့်မဟုတ်ပဲတရုတ်တင်ရဲ့အားသာချက်ကြောင့်ပြီးခဲ့ရတဲ့တွင်ကူတွေပဲဖြစ်ပါတယ်။ဒုတိယပိုင်းမှာမြန်မာတင်ဟာလူစားပြောင်းလဲမှုအချို့ပြုလုပ်ပြီးပွဲကစားချိန်63မိနစ်မှာရန်ကျော်ထွေးဝင်ရောက်လာခဲ့ပါတယ်ပွဲကစားချိန်63မိနစ်မှာပဲရန်ကျော်ထွေးဟာပြန်ဖက်ကစားသမားကိုလက်ထွက်ပြီးအဝေးကန်ချက်နဲ့ဂိုးပေါက်ချိန်6နိုင်ခဲ့ပါတယ်ဒုတိယပိုင်းမှာမြန်မာတင်ဟာကစားပုံပြန်လဲကောင်းမွန်လာခဲ့ပြီးဘောလုံးပန်းဆိုင်မှုတချို့ပြန်လဲရရှိလာခဲ့ပါတယ်ပွဲကစားချိန်59မိနစ်မှာခွန်ကျော်စင်ဟင်းရဲ့ပြပမှုကိုရန်ကျော်ထွေးကောင်းတိုက်ဆုံတိုက်ရန်ကြိုးစားခဲ့ပေမဲ့လွဲချော်သွားခဲ့ပါလားမြန်မာခန့်စင်းနေဂိုရမာတို့ဟာတရုတ်တင်ရဲ့တိုက်စစ်ဆင်မှုတွေကိုအကောင်းဆုံးဟန်တာနိုင်ခဲ့ပါလားပွဲပြီးမှတော့မြန်မာတင်ဟာပရမပိုင်ကပြခဲ့ရတဲ့တွင်ကိုများဖြင့်တရုတ်တင်ကိုရှုံးနိုင်သွားခဲ့ပါလားနာမည်တနင်္ဂနွေနေ့မှာတော့မြန်မာတင်ဟာအိန္ဒိယတင်နဲ့အရေးကြီးတဲ့အုပ်စုနောက်ဆုံးပွဲစဉ်ရှင်ပြိုင်ကစားရတော့မှာပဲဖြစ်ပါတယ်ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်